ขนาดนี้มันมากกว่านี่โอเคมาดูมาอยู่นี่เลยโอ้โหเฮ้ยถ้าชิดดูแล้วยากกว่าโอเคนี่ไงไว้ตัวเกเรไปเนาะฮัลโหลไม่เจอตําบลกว่านี้ไปชิดเลยนี่เลี้ยวชิดเนาะมันไม่ทันเอากูไปให้เลยดีกว่า มาดูมาแท้ไปเลยกูว่าดูแล้วชื่อเลยเออเอาดูกูเยอะดีกว่าบ้ามากเลยจ้าดูละบ่าอ่าดูตะบุละนี่กูอ่ะโหดูอยู่เนี่ยเราชอบมึงนี่ละบ่าเอ้ยใครมาทําอะไรเนี่ย ฮัลโหลกูอ๋อไอ้เนี่ยพี่อ๋อเออมาก็เราจะเอา3แลบยาแกเมียนมาเว้ยลูกโอเคป่ะเนาะกูจะเอาไปนี่เลยกูป่ะ
ไอ้อ่ะมากกว่านี่ลงนี่ขณะนี้โอเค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 โอเ
啊吧，没得关系。哎呦，没得关系的，哥。对，那吧。哎，家里边都打球，哦，那方便咯，哦，那皮多个皮，哦，那老皮玩意，我还给你，哦，那方便。老少们呢？老少们呢？老少们。给买你嘞，没办哪样呀？不管谁来谁来，给问你嘞，别，千万不拿呀！哎。嘟嘟，好嘛嘞，嘟嘟，铺吧，那铺吧。那铺吧。怎么样的生意闹不赢了？怎么样的生意闹不赢了？你他妈都干铺那边的，你干了。我那没得，你那好些看啊！哎，百度多少个呢？几多？够了嘛？够了吧？别弄，你这边我那心里良心讲，几多？别弄，那些巴拉的巴没听你别弄。哎，可哪里？够了吧？哎，我的要的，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 要现在时代速度慢，他呢，对这种事情多干扰，对了，那种内幕们乱闹不一样，喏。哎，那吧，给，假如，今年比如也说那国民党有上多来那个嘞，那都当他那边，喏。现在时代速度慢。哎，路，啥别个棉花子都看到看吧。给，来拍吧。给，假如也风里没看完了呢，喏。谁空的没压了吧？谁洗的没压的吧？喏，谁空谁洗没压的吧？就蛮好，不进没压，我骗你看。俺们恁恁恁在哪嘛？边比较右边吧，没路。该多大的进位多大？骗你说王牌吧？王牌吧，喏，王牌吧。这王牌吧，喏。OK 吧，别老玩牌吧。OK， 莫玩牌吧。OK， 然后格了心里都多咩咩了，假如咩嘛比大的，第一个三倍阿哥啊，从那边买的，就三倍呢，对就我们七六万了，假如那新边面平常家里撇多没点咯。没那么累的，假如玩牌吧。玩牌吧。拍我嘛，赶紧领你的吧，我领的没好保险哦。他帮我三百多五两了。我拍吧，三百不差的。哪里他比？喂，你咋给他劈的砖？是我嘛，是我嘛。我们俩有东西嘛？玩吧，玩是吧？还玩嘞？你下几点？前面的下边嘞？哎，好看。给白钢套比较便宜，加拿大皮的砖是五万呗。这不都都干哦哦。
ကျကတော့စီဝမ်းမော်မင်းသားကြီးလေးမှတ်ပေးရတယ်လို့ဟုတ်တယ်ဗျခေါ်လာပြန်ပြီကောင်းပါလေဝမ်းမော်ဆယ်ဘီဝမ်းမော်အမှတ်73မှတ်ဂိမ်းပါနော်ကျွန်တော်တို့7-1 ပါဗျာเนาะ7-1 ပါကတိပါဖြစ်နေတာလေဒီဘာမဖြစ်ပါဘူးဗျာเนาะ7-1 ပါကတိကိုစားပစ်ထိုးခိုင်းအောင်တော့ဟုတ်တယ်လို့ပြောတာပြရစီမငယ်ဘူးဗျာညမညမဒီတည်းကတော့လာဦးချမ်းမြိတ်အိတ်သွားတာကဲအိတ်ချင်းသွားပြီကတိကိုစားပစ်ထိုးခိုင်းအောင်ပါဗျာเนาะ7-1 ပါဘယ်လိုဆင်းရလဲကဲ7-1ဝမ်းမအမှတ်ကတော့ချင်းမရှိတော့ဘူးလားမလုပ်ပါနဲ့ကိုတူတာတူတာပါဖြုတ်ဖြုတ်ချင်းထိုးတာလေဘူတော့ပိုက်ဘူကြောင်တာဖြစ်တဲ့တော့ဟေးဝမ်းမအေးဝမ်းမာဒီဘွက်ခြေကောင်းလားလေခြေကတော့ခြေတဲခြေကအဲ့လောက်မများဘူးဗျဘေးခြေနည်းနည်းလေးများတယ်နော်ကျော်တော့ဘေးခြေတက်လားမတက်ဘူးဒီကလက်တက်နည်းနည်းပဲတက်တယ်ဝမ်းနေပဲတက်အမကနှစ်ပွဲလောက်ဝုန်းဝုန်းဝုန်းနဲ့သွားတာဆိုတော့ဘာလုံးလုံးမရဘေးခြေရဲ့ပြီးတော့ဟိုကကုရကွေးရှုံလာပြန်လိုက်မှရတော့ပဲအဲခြေခေါ်ပြီးခမရမှာတဲ့ချုပ်နေဟုတ်တယ်ဗျာနော်ကဲဟိုထုတ်သွားပြီမာနေလာတဲ့ဒိုးဒိုးခွဲကန်ထားတာဖြစ်တဲ့တော့18ပါ18ပါကဲ18မှာထိုင်းနေတော့ကတော့လွမ်းရိတ်တွေတန်းနေခဲ့ပြီနော်ဟာစီအဲ့ဒီနည်းနည်းလောက်ခဲ့ဘူးတကူလုံးမတကူလုံးမကိုတည်းရကဘာနီးပြနေလဲဖုံးအားစားပြီးနီးပြပါတော့နော်ပြာကင်ထားပဲဟုတ်ကဲ့ပါဗျာနော်ဗာမယ်ပြာကင်ထားပဲဘာလို့ဒီလိုလုပ်ကြတဲ့ကွယ်ဒီဒါကဲကပလူးစီမှာပဲစားပဲပေါက်သွားတာဖြစ်တဲ့အတွက်28ပါ28ပါကိုရငုံခုနရှုံထားတဲ့ပွဲပြန်ရပါစီဗျာဟုတ်ကဲ့ပါလို့ပေးနေစုနေဖြည့်ပြရစေမရှိဦးပြေးဝင်လာရင်လဲမျိုးနင်းกว่าตุฎะရေတယ်လောက်ပါနဲ့လို့အမတ်တွေตาနေတာကြီးကို28ပါချိန်လေးနဲ့အာထင်းနဲ့အတွင်းကိုလဲဆောင်းနာထိုင်းနေကိုကြည့်ကျင်နေတယ်ဟုတ်ကဲ့ပါလို့နောက်ဆိုဖြစ်လာမှာပါเนาะပွဲနေရတာဟုတ်ပါတယ်လို့เนาะ28ပါခဲအမှန်ကတော့28ပါဗျာเนาะအမတ်28ပါကဲသူတို့စပြီးပြောထားတာကတော့မြန်မာတွေက7မတ်ရဲ့အောက်မှာရှုံးသွားရင်မြန်မာတွေ3ယောက်ပြီးပြီးခတ်မယ်ဗျာလက်ရှိမှာတော့ကျွန်တော်မြန်မာတွေကအမတ်တာထားတယ်ဗျာနော်38ပါကဲအမှတ်ကတော့38ပါချုပ်ချင်းထပ်ပေးလိုက်ရတာဖြစ်တဲ့တော့48ပါဖိုင်8လားဟုတ်လား48ပါ48ပဲ1နဲ့3လုံးတက်တာ48အဲဆွတ်ချက်မှောင်နေဟုတ်ကဲ့ပါဗျာနော်ဆွတ်တယ်တက်ရှင်ဟုတ်လားဆီလုံးရောက်တက်သွားမယ်နော်မလုံးပါဘူးရောက်တက်သွားမယ်နော်ကြီးမခေါ်ဘူးမမတယ်ဟုတ်တယ်လို့မှန်ကြီးခေါ်ပြီးစောနေရမှာနော်အဲသူတို့နှစ်ယောက်ဟိုတယောက်ကအမတ်ရဲ့အနေထားဘယ်လောက်ရှိမှလက်လူတိုင်းမတွေ့ဘူးတော့အဲ့လောက်ကျွန်တော်လည်းကြေးရအဲ့လောက်မခေါ်ရဲဘူးဗျာနော်အမတ်လည်းမပေးရဲဘူးဗျာဟယ်လိုကျောပါဟိုးဟိုးအိတ်ပါဗျာနော်မရသေးဘူးညီဒီမတ်ဒီမတ်တွေကထိုင်းမြန်မာဆိုတော့ယူလို့မရဘူးမြန်မာတွေပဲယူလို့ရတယ်အာโอเคညီလေးဟုတ်ပါပြီแกเวทัวร์ล่ะဖြစ်တဲ့တော့84ပါ84ပါ84ပါ
ဖြစ်ပါတယ်နော်ကဲကျွန်တော်အိတ်ဖိုးမှာကြိတ်ထိုးနေတဲ့ထိုင်းစားပေးကလည်းဘေးတလုံးဝေးတလုံးပဲများနော်ကျွန်တော်တို့ဟိုဘက်ကတော့အိတ်ဖိုးမှာကြိတ်ထိုးနေပါတယ်သူတားရဲ့ချုံစားပေးကိုဖမ်းဖို့ဒိုးတို့တယောက်တော့တိုင်နေပတ်နေပြီဗာနေလာတယ်ဒိုးဒိုးကဲခွဲတယ်ဖိုးအိတ်ပါဖိုးအိတ်ပါကဲพี่ขอดูวันนะครับพี่พี่ขอดูวันนะครับพี่นะครับอยากอยู่อ่ะครับจะมาเว้ยดูจะมาเว้ยโหราพี่กัจจีนี่มาเว้ยแทบไปเลยอ่ะพี่แล้วก็58บากัจจีย้อนแล้วครับทีนี้เนาะซาพี่ต้องชอบไปอ่ะ58บาเปียเนาะ58ဖြစ်ပါလားအမေမြန်မာကြီးတားလေးရေရှုံရှုံနိုင်နိုင်မြန်မာတွေစီလုံးနေတယ်ဟုတ်ကဲ့ပါကက်ကြီးတက်လက်နေတယ်ဟုတ်တယ်လို့နော်ကျွန်တော်တို့10000မြန်မာ10000ပေးတယ်ဟာမြန်မာ10000ပေးတယ်နေဗျာနော်ကျွန်တော်တို့3000နဲ့အောင်မိုးတော့ချုပ်ချင်းဗျာကက်ကြီးမနေနာနဲ့တူတာချိတ်ကန်ရပြီပြန်ပါလာခဲ့တယ်မနေနာပြီတူတာကောင်းပါလေအေးဖိုက်ပါအေးဖိုက်ပါဗျာနော်ကဲသူတားရဲ့ချုပ်စားပေးနေမယ်ဆက်လက်ပြီးကြည့်ရမယ်ဗျာနော်85ပါမြန်မာလောင်းတဲ့လူတွေနိုင်ပါစေဟုတ်ကဲ့ပါညီလေးစီလုံးပါဟုတ်ပါတယ်ဗျာတို့ရင်ချင်းညီကိုမြာစီလုံးချင်းရဲ့အင်းအားပါချင်းမွေးတိုင်းစီစဉ်သွားမယ်တော့ဟုတ်တယ်ဒိုင်းသားအများကြီးပဲဗျာဒီမှာလာအားပေးကြတကယ်မြန်မာဆိုတဲ့စိတ်နဲ့ပဲကွင်းပြေကွင်းရှံမယ်နော်95 ပါ Okay အမကတော့95ဖြစ်သွားခဲ့ပြီ95ပါခေါချိုးပေးပါတယ်လို့ကိုအောင်မိုးဟိုလေဟိုဟာခေါချိုးပေးတယ်တဲ့တို့လေအောင်မိုးပြောပေးတယ်ခေါချိုးပေးတယ်တဲ့သူပေးတာလေဟိုဟာအာကိုကြီးမင်္ဂလာပါကိုကြီးကိုကြီးခေါ95ပါ95ပါဖယ်လိုက်မဲ့ထပ်ထိုးတာလေမာဒီနာပြီเว้ยก็ได้ขึ้นแล้วตั้งไฟมาตั้งไฟมาตั้งไฟมาเนาะจรเราเว้ยเว้ยเว้ยตั้งไฟมาเก้รอบถ้าไอ้เต็งเนี่ยจาให้ไอ้บวยรอผิดมะล่ะตัวสอดจี้อ่ะมั้ยเปียสาบีสาบีต้องมาจันทร์เลยสาบุมาจันทร์เลยต้องมาจันทร์เลยเกตตันไฟบาตันไฟบาเปียเนาะจิจูบิยวาลาชินเตียวชินยันเจื้อดูบาเปียเนาะสะซาสะซาเกตตุดาชุบชุบโทราเปียมีมาดิเมราเดโดโดไฟบาเรมาเกตจรเราไฟตันมาတော့အကြိုက်လွမ်းလို့ရပြီထိုင်းနေတော့ကတော့เนาะကျော်တို့ကဲစားပေးကတော့ကျွန်တော်တို့အမိုင်းရဲ့စားပေးပြန်เนาะအမိုင်းရဲ့စားပေးပါဒုတိယနောက်ထပ်ပွဲတော့ဖြစ်မလားဆိုတော့စောင့်ကြည့်ရမယ်ပြန်เนาะအတိန်တို့ဖြုတ်ချင်းထိုးလာတဲ့ဝေးသွားခဲ့တယ်ပြန်เนาะကိုရန်ကိုသူ့ကောင်လေးကိုအားပေးနေတာအားရစရာပါဟုတ်ကဲ့လို့စောပါကျော်ရည်ဟေးဟုတ်နေဗျာဖန်ချင်းရောထိုးချင်းရောတော့ဟေးမိသွားပြီကောင်းပါတယ်အလဲပါ5ပါ11 5ပါဟေးဘောဒိုဒိုဒိုတော့တူတာရဲ့ချုပ်စားပေးကိုတော့နော်စူမဲလိုက်တွေဖြစ်ကုန်ပြီကျွန်တော်တို့ဒိစီမင်းလာတွေဖြစ်ကုန်ပြီဘုံမဟိုထိန်းလို့မနိုင်တော့ဘူးဗျာနော်ကျွန်တော်ကဲမကတော့11-5ပါဟိုရာဘီဟေးဒိုဒိုဖွားနေမဲ့ပုတ်ထားတယ်ကောင်းပါတယ်ဖိုက်11မှာဒီပွဲအတေကြီးမများဘူးဗျာအမျက်မျောစရာကောင်းတယ်နော်ဒီပွဲကိုအမှတ်လေးနည်းနည်းတော့ပေးပြီးမှဒီစားပစ်ကိုကျွန်တော်တို့ထုတ်သုံးလိုက်မယ်ဆိုရင်လည်းဘေးကြီးတွေတော်တော်ရမယ်လို့ကျွန်တော်တို့မျှော်လင့်နေပြန်နော်ကိုကဘေးကြီးတွေတော့ထင်သလောက်လည်းမတက်ဘူးဗျထင်သလောက်လည်းမရဘူးဗျနော်
ကဲဖိုက်တို့သွားခဲ့ပြီနော်အလဲဝဖိုက်ပါအလဲဝဖိုက်ပါမြန်မာမြန်မာကဲမြန်မာနဲ့တော့အောင်မို့တော့စတမ5မှာဟုတ်ပါတယ်ဗျကိုနိုင်ကြီးဟိုနှစ်မှာကျွန်တော်လေကဲအလဲဝဖိုက်ပြနော်တို့တို့ဒီကိုယ်တိုင်တင်လာပြီခွားနေမဲ့ရိုက်သွားတယ်ဖိုက်လဲဘန်းမှာဖိုက်လဲပြီးမှာပြန်တော့စဖြစ်သွားပါဘူးသူကနင်းလာတော့တော့ကြည့်ရရအဲချွေးခိုးထားပြီကကြည်ဘယ်နဲ့ဖမ်းပြီးဘယ်နဲ့ပဲတင်ပေးတယ်ကူတာကောင်းပါနဲ့အမေကြိုက်ဘူးဆိုတော့ဟိုတူတာရှူတော့တော့ဘယ်လိုပွဲရတော့တူတာစပစ်တွေအလုံးလုံးခဲ့တာဗျကဲစပစ်ပုံသွားပြန်ပြီဗျာတော့ကျွန်တော်တွေ့ကဲကြည့်ပါဖိုက်ပါကျွန်တော်မြန်မာတွေကိုအားပေးနေကြတာတကယ်ကိုတခဲနဲ့ဗျာတော့ကဲနော်ကျွန်တော်ဒါတော့ပို့တိုင်းသားလေးတွေပါနော်ကျွန်တော်တို့ကဲ point ဆိုတဲ့မှာကိုတော့တူတာစားပြီးနေမယ်ရယူသွားတာဖြစ်ပါတယ်တွဲ point fiber point fiber ပြန်နော်ကဲကျွန်တော်တို့ပထမအတေပွဲကြီးမှာတော့ကျွန်တော်မြန်မာတွေရှုံးခဲနေရှုံးကျွေးတော့တူတာနဲ့ဆက်နေပြီမာနေနာပြီဝူးအဲဟောနေတာတူတာမိသေးတယ်မာနေပြီကဲချင်းခေါ်တာနှိမ်သွားတာဖြစ်တဲ့တော့ဘုရားဖေကွာလေဘုရားတော့ဒီပါလူတင်ပြီးတော့အဆုံးသတ်ချင်းခဲ့တာဗျာနော်ခေ5 point မှာ5 2 5 point မှာနော် 5 point မှာเออดูตาเองเป็นไลน์เนี่ยมาตะลงไปเลยอ่ะဖြစ်တဲ့အတွက်10 point มา10 point มาโดนแล้วจ้ะ10แล้วก็10 point มาเปียเนาะ10 point มาทําซ่อได้อ่ะดิมาเนเน่เจี๊ยดตีพี่ซ่อมาบอสิตะล่ะอีโนမျိုးชิดตัวเนี่ยดิพระองค์จะมาเตะได้เลยรู้ไหวนะเหรอฮะล่ะกูยังเนเน่นี่เจี๊ยดแท้ตีนเลยอ่ะมาခုတဲကြီးထပ်ကိုလေ17ပဲဟုတ်တော့ဘိုးဆိုးပထမ3000ဆိုတော့17ပဲတော့အာတင်ဟုတ်တယ်ထပ်20နှစ်လောက်တင်နေရမှာကဲမှတ်ကတော့10 point point မှာကဲကကြီးရဲ့ညာလိုင်းတော့ဆွဲထိုးသွားတာဖြစ်တဲ့တော့7 point ဖြစ်သွားပြီ7 point မှာချုပ်မပိုင်ရတော့မလွယ်ဘူးမစင်းစားနဲ့ချုပ်စားပဲမပိုင်ရတော့မစင်းစားပါနဲ့เนาะကျွန်တော်တို့ချုပ်စားပင်မပိုင်တော့မစင်းသားနဲ့စကိုင်းဆိုင်ကိုဆက်သွဲပါအေးလို့ဆိုထုံးရင်ချုပ်စားပင်မပိုင်ကတော့ထိုင်းကိုနိုင်ဖို့မလွယ်သေးဘူးဗျကက်ကြီးနောက်ကိုဆင်ထွက်သွားပြန်ပြီဗျာ8 point ဖြစ်သွားခဲ့ပြီ8 point ပါကဲစားပစ်တွေကတော့ကက်ကြီးဒီမှာတော့ရှော့ကိုပေးနေရတာဗျာနော်ဘယ်လိုမကြတာလဲစားစားချင်းတော့ခက်လိုက်ไอ้ป่วยมาโคตะเยอะฉิงวินฉิเปียตื่นน้ำพ่นนี่บีจ้ะพ่นนี่บีสู่หุบล่ะหุบไปเลยคนน่ะไอ้ตัวนี้โตท้ายให้ได้ตะซะมาเลยสู่เนี่ยมาอ้าอีเนี่ยหุบไปเนี่ยโหมึงเนาะโหกูจะไปช่วยดิโตตะรุลาบานุยกไปบ่โอเคป่ะกะจี้กုံแน่นี่มั้ยเนี่ยตุตะကြည့်ပါဗျာကျွန်တော်တို့မြန်မာတွေဘလောက်တော့မှနိုင်ခြင်းစိတ်တွေရှိနေလဲဆိုတော့အဲ့ဒါပဲကြည့်နော်ခိုင်းမြန်မာပွဲတွေလည်းငတ်နေနော်ခိုင်းမြန်မာပွဲတွေလည်းအရန်ကိုရှားပါလာတာနဲ့အများကျွန်တော်တို့ခိုင်းမြန်မာလို့ပြောလိုက်တာနဲ့ကွင်းပြေကွင်းရှံယုံပြေယုံရှံပါလို့ဒီမှာနော်ကျွန်တော်တို့ဒါတချို့တွေဆိုအလုံးတွေပြက်ခမ်းပြီးတော့မှလာအားပေးကြတာဗျာတကယ်ပါတော့ပြီးဆုံးတော့စားပြီဟိုတို့စင်ထွက်သွားခဲ့ပြီဝေးသွားတာဖြစ်တဲ့အတွက်ပြီးဆုံးတော့ရရှိသွားခဲ့ပါပြီ